sorry ပါနော်ကျွန်တော်ဘောနော်ကျွန်တော်ဟိုကလောက်တာများသွားပြီကျွန်တော်ဟိုကလေးပေါ့နော်ကျွန်တော်မေခောက်ဆွဲလို့နေရတယ်ကျွန်တော်ကြာစနာခောက်ဆွဲလို့မသိပါဘူးဗျာအဲ့ဒါလုံးနဲ့ကျွန်တော်လည်းမစားဖို့ပါဆိုနေမှာနော်အဲ့ဒါတော့ကျွေးမယ်အဲ့ဒါထူးဘူးပေါ့ယူရတာပဲကျွန်တော်နည်းနည်းလေးကြာသွားပြီကျွန်တော်ဖုန်းအော်တိုပိတ်တော့ပြီးမှာပါလေးစားနဲ့လာရှုပ်တာကျွန်တော်လည်းဘာမှမလုပ်ခဲ့ဒီကျွန်တော်ခောက်ဆွဲရနေပြန်ပြီးမှရဒါရုပ်ဝေးသွားအဲ့လိုပဲဗျာညတွေရောက်လာလို့ရှိရင်ကျွန်တော်စိတ်မကြည့်တော့စိတ်ရှုပ်တယ်ကျွန်တော်မထီလာဘူးအဲ့လိုပေါင်းနေလို့ရှင်ဒီကောင်ကျွန်တော်ထီအောင်ပြလို့မရလားโอเคဆိုကျွန်တော်ခေါက်ဆွဲလေးစားလာအောင်